ကျွန်တော် TV မှာထောက်ကားနဲ့ပတ်သက်ပြီးလေ့လာကြည့်အောင်ဆက်ပြီးတော့โอเคအဲ့တော့ကျွန်တော်တို့အရင် video တုန်းကကျွန်တော်လုပ်ခဲ့တယ်ကျွန်တော်ဒီမှာ container နှလုံးရှိတယ်တော့ PS ကြည့်လိုက်လို့ရှိရင်ကျွန်တော်ဒီမှာ my sandwich ဆိုတဲ့ container တစ်လုံးရှိတယ်ပြီးတော့လို့ရှိရင် my u1g ဆိုတဲ့ container တစ်လုံးရှိတယ် right အဲ့တော့အခုကျွန်တော်က my u1g ဆိုတဲ့ထဲကိုကျွန်တော်ဝင်လိုက်မယ် docker aces minus id my to bash oh sorryokay ဒါဆိုလို့ရှိရင်ကျွန်တော်ဒီ u1 ကြီးရောက်ပါပြီအဲ့တော့ကျွန်တော် ip address ကိုကျွန်တော်ကြည့်ကြည့်အောင် ifconfig မရှိဘူး okay ip address မရှိဘူး okay အဲ့ဒါဆိုလို့ရှိရင်ဘာကြောင့်မရှိရလဲဆိုတော့ okay အဲ့ဒါဆိုရင်ကျွန်တော်ဘာကြောင့်မရှိရလဲကျွန်တော်နောက်မှပြပြမယ် apt get update minus y ဟုတ်ဆိုဟော update လောက်လိုက်မယ်ရင်တော့အဲ့တော့ nowas ဒီ nowa နဲ့ပတ်သက်တဲ့ command တွေကိုရဖို့အတွက် apt get install net2 ဆိုတာကိုကျွန်တော်သွင်းလိုက်မယ် minus 1 so okay ifconfig okay ဒါဆိုလို့ရှိရင်ကျွန်တော် ifconfig တွေပါတယ်သုံးလို့ရပါပြီအဲ့တော့ ip ကိုကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့တွေ့ရမှာဒီပါလဲဆိုတော့ ethernet 0မှာ 172.17.0.2 okay အဲ့တော့ဒါကပါလဲဘယ်ဟာရဲ့ ip လဲဆိုတော့ဒီမှာရှိတဲ့ u1g ရဲ့ ip address okay my u1g ဆိုတဲ့ ip addressအဲ့တော့သူရဲ့ IP ဒီ 172.17.0.2 โอเคအဲ့တော့ကျွန်တော် send request ဝင်ကြည့်အောင်โอเคအဲ့တော့ CI install net2 ဒီ command မရှိဘူးထင်တယ်โอเค I've config IP address โอเคဒီ command IP A ဆိုတာရှိတယ်အဲ့တော့ IP A နဲ့ကျွန်တော်သုံးပြီးကြည့်လိုက်တော့သူရဲ့ IP address ဒီပါလဲဆိုတော့ဒီမှာ ethernet သူရဲ့ IP address ဒီ 172.17.0.3 โอเคဒါကိုကျွန်တော်တို့တွေ့ရတယ်အဲ့တော့အဲ့ဒီ IP address တွေဒီဘယ်ရရတာလဲဆိုတော့ကျွန်တော် 172.17 ဒီမှာကြည့်လိုက်မယ်ဆိုလို့ရှိရင် u1g ကိုကြည့်လိုက်မယ်ဆိုလို့ရှိရင် 172.17.0.2 โอเคအဲ့တော့အခုကျွန်တော်ကလက်ရှိ sandwich ထဲမှာရောက်နေတယ်အဲ့တော့ sandwich ကနေဒီမှာဟိုမှာရှိတဲ့ u1g server ကိုကျွန်တော်လှမ်းပြီးပင်ကြည့်အောင် ping 172.17.0.2 is okay 172.17.0.mas you want to got here okay 0.2 ping ရဆိုလို့ရှိရင် reply ပြန်တယ် okay ဒါဒီကျွန်တော် send was နည်း u1 ညွှန်ကြားထဲမှာဒီ connector နှလုံးကြားထဲမှာဒါကပါလဲဆိုတော့ connection ရှိနေတယ်ဆိုတဲ့သဘောပဲ right အဲ့တော့အဲ့ဒီ ip address တွေဒီဘယ်ရရလဲဆိုတော့ကျွန်တော်လေ့လာကြည့်အောင် okay ကျွန်တော် connector နဲ့ပြန်ထွက်လိုက်ပြီအဲ့တော့ဒီမှာ docker မှာဆိုလို့ရှိရင်ကျွန်တော်သိရမှာဒီ docker container တွေဒီ bar ip address နဲ့ရတယ်ဆို 172.17 ဆိုတဲ့ ip address နဲ့သူက auto ကြတယ် okay အဲ့တော့ဒါဒီအခုလက်ရှိဒီ byte wire လေးဆိုတာကျွန်တော်ရဲ့ဒီ host ထဲကိုရောက်သွားပြီ okay docker ရေးတင်ထားတဲ့ဒီ vm လေးကိုရောက်သွားပြီအဲ့တော့ဒီ vm မှာကြည့်လိုက်မယ်ဆိုလို့ရှိရင် ifconfig okay မရှိပါဘူးဆိုတော့ ip address okay ဒီ command ကိုကြည့်လိုက်မယ်ဆိုလို့ရှိရင်အဲ့တော့docker ပေါ်မှာကျွန်တော်တို့ဒီ ip address တွေကိုပေးဖို့အတွက်သူကဘာလုပ်လဲဆိုတော့ docker 0ဆိုတဲ့ဒီ interface တစ်ခုကိုသူကဟောသူကသူ့ဘာသာသူစောက်သွားတယ်စောက်ပြီးသွားပြီဆိုလို့ရှိရင်အဲ့ဒီ ip address 172.17.0.1/16 နဲ့လာတယ်ပြီးသွားလို့ရှိရင်အဲ့ဒီ ip address ကနေမှ docker တွေကိုပြန်ပြီးတော့ပေးတယ်ဒါကြောင့်မလို့ docker container ရဲ့ ip address တွေဒီ172.17.0.234 okay သူကဒီလိုမျိုးသွားတာ okay အဲ့တော့ကျွန်တော်သိရမှာဒီဘာလဲဆိုတော့ဒီ virtual interface ဒါဒီ physical interface မဟုတ်ဘူးဒီ virtual interface တစ်ခုစောက်ပြီးတော့အဲ့ဒီ virtual interface ကနေပဲဒီ docker container တွေကို ip address တွေကိုပြန်ပြီးချပေးတယ်ဒီလိုနည်းအဖြစ်နဲ့ docker container တွေဒီတစ်ခုနဲ့တစ်ခု 172.17 ip address တွေရပြီးတော့အချင်းချင်း container တွေဒီတစ်ခုနဲ့တစ်ခုကို communication လုပ်လို့ရတယ် okay အဲ့တော့ကျွန်တော်ဒီ video မှာကျွန်တော်ဒါကိုရှင်းပြချင်တာဖြစ်ပါတယ်ကျေးဇူးများကြီးတင်ပါတယ်အားဆိုလို့ရှိရင်ကျွန်တော်တို့နောက်ထပ် video ကြိုင်တွေ့တာပေါ့